ဆာလံချံခန်းကြီး15အငယ်15အိုးထာဝရဖျားတဲတော်၌အဘဲသူသည်တဲရပါမည်နီတန်ရှင်သောတောင်တော်ပေါ်မှာအဘဲသူသည်နေရပါမည်နီဟုမူကားဖြောင့်မတ်သောအချင်းတရားသောအမှုကိုပြုခြင်း၍တစ္ဆာစကားကိုစိတ်နှလုံးပါလျက်ပြောထသောသူတစ်ပါးဤအထရေကိုပြည့်စေခြင်းငှာပြောဆိုခြင်းကိုနှင့်ဆက်ဆိုင်သောသူ၏အကျိုးကိုပြမှားခြင်းကိုနှင့်ဆက်ဆိုင်သောသူကိုလည်းကဲ့ရဲ့ခြင်းကိုရှုံထသောဆိုးရုပ်သောသူကိုအယုတ်ဟု၍ထင်မှန်းလျက်ဒါဝရဖျံအားကြောက်ရွံ့သောသူကိုယူတည်ထသောကိုအကျိုးပြည့်ရသောလေကိုချိန်ဆိုသောတစ္ဆာဂရီကိုမဖြက်ကိုငွေကိုချေး၍အတိုးမယူအပြစ်မရှိသောသူ၏တစ်ဖက်မှတဆိုးကိုမခံဘဲကျင့်သောသူသည်လှုပ်ရှားခြင်းနှင့်အစင်မြဲကင်းလွတ်လိမ့်သည်